Nyamab Lafong ye YouTube channel go sao myo a pe ni cha de praitat twi a long mae mingla ba shin. Selly shit tong le season ga ni pyan le chu su lai par de. Di da bat ma praitat twi go tin sat pe bo ywe che tha de a chang ga raw COVID-19 yoga a chang go social media chat ga ni pi tu lu lu twi go tarit tha si bo a mye de mya we pe le shi de Selly sia win twi a chang bwe phit par de. အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကိုစိတ်ဝင်စားရဲဆိုရင်တော့ဗီဒီယိုလေးကိုအဆက်လက်ကြည့်ရှုဖို့တိုက်တွန်းလိုက်ပါတယ်။ဒီစီစဉ်လေးကိုမစခင်မှာတော့မြမပလက်ဖောင်းရဲ့ YouTube Channel ကို Subscribe လုပ်ပေးထားပါအောင်။ဗီဒီယိုအသေးတင်တိုင်းမှာလည်းနောက်မကျစေဖို့ညာဘက်တောက်ဆုံးကခေါင်းလောင်းလေးကိုနှိပ်ချပေးပါရှင်။လက်ရှိမြန်မာနိုင်ငံမှာကတော့ COVID-19 ဒုတိယလှိုင်းကိုပြည်သူလူထုတွေအားလုံးကခက်ခက်ခဲခဲရုန်းကန်ကြုံလာနေကြတာဖြစ်ပါတယ်။နေ့စဉ်နဲ့အမျှ COVID-19 ရောဂါကူးစက်သူတွေများလာပြီးကွယ်လွန်သွားကြတဲ့သူတွေလည်းတော်တော်များပြားလာနေတာကိုတွေ့ရပါဗျ။ COVID-19 ကိုထိန်းချုပ်ကာကွယ်ဖို့အတွက်နိုင်ငံတော်အစိုးရရဲ့အစည်းအကမ်းချက်တွေနဲ့အညီရန်ကုန်အပါအဝင်တိုင်းနယ်ပြည်နယ်၅ခုကိုလည်း Stay at Home နေထိုင်ကြဖို့ချမှတ်ထားတာဖြစ်ပါတယ်။လက်ရှိ Stay at Home အချိန်မှာတော့အားလုံးက Social Media ကိုအသုံးပြုပြီးအလုပ်တွေလုပ်ကိုင်နေကြတာဖြစ်ပါတယ်။ဒီ social media ထက်မှာပဲ COVID-19 နဲ့ပတ်သက်တဲ့အသိပညာဗဟုသုတတွေကိုဝေမျှပေးနေတဲ့အစီအဝင်တချို့လည်းရှိပါတယ်။ဒေါက်တာကျော်စောဟိန်အမေရိကန်မှာရှိတဲ့ဆေးရုံမှာတာဝန်ထမ်းဆောင်နေတဲ့လူငယ်ဒေါက်တာကျော်စောဟိန်ကတော့ COVID-19 နဲ့ပတ်သက်တဲ့အသိပညာဗဟုသုတအကြောင်းအရာတွေကိုဝေမျှပေးနေတဲ့သူတို့ဖြစ်ပါတယ်။ဒီလိုမျှဝေပေးတဲ့နေရာမှာတော့သူ့ရဲ့ social media တစ်ခုဖြစ်တဲ့ဒေါက်တာကျော်စောဟိန် page ကနေပြည်သူတွေသိတဲ့ COVID-19 နဲ့ပတ်သက်တဲ့အမေခွန်းတွေကိုဖြည့်ကြားပေးနေတာဖြစ်ပါတယ်။သူကတော့ COVID-19 ရောဂါပိုးအသိပညာတွေကိုသာမကတခြားသောရောဂါတွေရဲ့အကြောင်းတွေကိုလည်းမျှဝေပေးတတ်ပါသေးတယ်။ဒေါက်တာကျော်စောဟင်းရဲ့ COVID-19 နဲ့ပတ်သက်ပြီးအသိပညာဗဟုသုတပေးတဲ့ဗီဒီယိုလေးတွေကိုတော့ပြည်သူတွေအပြင်အနုပညာရှင်တွေတော်တော်များများကလည်းအားပေးအသိမှတ်ပြုနေကြတာဖြစ်ပါတယ်။ဒေါက်တာမြတ်ဝီဒေါက်တာမြတ်ဝီကိုတော့ပြည်သက်တွေအားလုံးကအရင်နေပြီးသားဖြစ်မှာပါ။သူမကလည်း COVID-19 နဲ့ပတ်သက်တဲ့ဗဟုသုတနဲ့ဘယ်လိုနေထိုင်စားသောက်ရမလဲဆိုတဲ့အကြောင်းအရာတွေကိုမျှဝေပေးထားတာဖြစ်ပါတယ်။ဒီလိုမျှဝေပေးတဲ့အနေအားမှာတော့ COVID-19 နဲ့ပတ်သက်ပြီးကြုံရင်ကြုံသလိုသူမရဲ့ page ကနေအမြဲတင်ပေးလေးရှိပါတယ်။ဆရာဝန်တဦးဖြစ်တဲ့သူမကတော့ COVID-19 နဲ့ပတ်သက်တဲ့အကြောင်းတွေကိုသာမက COVID-19 နဲ့ပတ်သက်ပြီးလိုအပ်တဲ့နေရာတွေမှာလည်းလိုအပ်သလိုလှူဒန်းပေးနေတာကိုလည်းတွေ့ရပါတယ်။ဒေါက်တာဖြူတီဟာဒေါက်တာဖြူတီဟာကိုတော့မြန်မာနိုင်ငံမှာရှိတဲ့ social media ကိုအသုံးပြုတဲ့သူတွေတော်တော်များများကသိကြမှာဖြစ်ပါတယ်။သူကတော့ကျန်းမာရေးဗဟုသုတတွေအပြင်ပြည်ပလောကမှာအဖြစ်စင်မဲ့အကြောင်းအရာစာတွေကိုလည်းရေးသားတဲ့သူအဖြစ်ထင်ရှားပါတယ်။အခုလက်ရှိမှာတော့သူကိုယ်တိုင်ရေးသားထားတဲ့ပြောရှင်ပါသေးဆိုတဲ့အစာအုပ်ကလည်းစာဖတ်ပရိသတ်တွေလက်ထဲကိုရောက်ရှိနေပြီဖြစ်ပါတယ်။ဒေါက်တာဖြူတီဟာကတော့ COVID-19 နဲ့ပတ်သက်တဲ့ဗဟုသုတတွေကိုCOVID-19 မြန်မာနိုင်ငံမှာဆက်စပ်ဖြစ်စဉ်ကလေးကထောက်လျှောက်ပြောပြနေတဲ့လူငယ်ဒေါက်တာတဦးဖြစ်ပါတယ်။ဒါရင်မကသေးပဲကိုရိုင်းလဲ volunteer တဦးအဖြစ်နဲ့အကူအညီလုပ်ကိုင်ပေးခဲ့ပါသေးတယ်။ဆရာဝန်သေဥဆောင်ချစ်သူဝေဆရာဝန်သေဥဆောင်တဦးဖြစ်တဲ့ချစ်သူဝေကတော့ COVID-19 စတင်ဖြစ်ပွားစဉ်ကလေးကခေတ်သစ် Foundation ကနေအကူအညီထောက်ပံ့မှုတွေပြုလုပ်ပေးနေသလိုကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုလည်းမျှဝေပေးခဲ့တာဖြစ်ပါတယ်။လက်ရှိ COVID-19 ဒုတိယလှိုင်းမှာလည်းတနိုင်တဲ့ဘက်ကအစံကုန်စူးစမ်းလှုပ်ဆောင်ပေးနေတာကိုလည်းတွေ့ရပါတယ်။သူမကတော့ COVID-19 နဲ့ပတ်သက်ပြီးကလေးတွေနဲ့မိခင်ဘယ်လိုအနေထိုင်ဆင်ခြင်ရမလဲနဲ့အပြင်သွားတိုင်းအပြင်ကပြန်လာပြီးတိုင်းဘယ်လိုပြည့်မှုဆောင်ရွက်သင့်လဲဆိုတဲ့အကြောင်းတွေကိုအဓိကထားပြောပြပေးလေးရှိပါတယ်။ဒေါက်တာမြင့်ဦးဒေါက်တာမြင့်ဦးကိုလည်းမြန်မာနိုင်ငံမှာရှိတဲ့သူတွေတော်တော်များများသိကြမှာပါ။သူကတော့ကျန်းမာရေးနဲ့ပတ်သက်တဲ့သတင်းအစုံဗဟုသုတအစုံကိုအမြဲတမ်းရုပ်သံလိုင်းတွေကနေတဆင့်မျှဝေပေးလေးရှိပါတယ်။လက်ရှိ COVID-19 မှာလည်းဆောင်ရွက်ရှောင်ရွက်တွေကိုရုပ်သံလိုင်းတွေအပြင်ပြည်မ media interview တွေကနေတဆင့်လည်းပြောပြပေးနေတာဖြစ်ပါတယ်။ COVID-19 နဲ့ပတ်သက်တဲ့အကြောင်းတွေအပြင်စိတ်သက်ပိုင်းဆိုင်ရာအကြောင်းတွေကိုလည်းလက်ရှိအကြံပေးမျှဝေပေးနေတာကိုလည်းတွေ့ရပါတယ်။လက်ရှိမှာတော့မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးတွေ့ရှိသူ1,834 ဦးနဲ့သေဆုံးသူပေါင်းဟာဆိုရင်226ဦးရှိပြီလို့သိရပါဗျ။အဲဒါကြောင့် COVID-19 ရောဂါပိုးကိုမိမိကစလို့တမိသားစုလုံးကာကွယ်ကြဖို့အိမ်မှာနေထိုင်ကြဖို့နဲ့ခဏခဏလက်ကိုဆင်ကျေစွာဆေးကြောဖို့ကိုမြမပလက်ဖောင်းရဲ့ဆယ်လီ83အစီအစဉ်ကနေတိုက်တွန်းလိုက်ပါတယ်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုလည်းဆယ်လီ83ပရိသတ်တွေသဘောကျကျင့်တတ်မယ်လို့ထင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှလည်းဘလို့အကြောင်းအရာတွေကိုပရိသတ်တွေစိတ်ဝင်စားစရာကောင်းအောင်ရှာဖွေတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်အားပေးကြပါဦး။